သမားရဲ့အဖေကိုယာလူချပြီးတော့အဖေတဲ့လောက်ပါဦးကျောင်းယာလူချမယ်လို့လုပ်ခဲ့တဲ့ဒုဗိုလ်ချုပ်ကြီးကိုအခုဗိုလ်ချုပ်ကြီးယာလူတိုးပေးလိုက်တာအဲ့ဒါဘသူတွေရဲ့ကျေးဇူးကြောင့်လဲဟယ်လိုအားလုံးမင်္ဂလာပါကျွန်တော်ရဲ့ official ကနေအားလုံးကိုကြိုဆိုလိုက်ပါတယ်เนาะကဲဒီနေ့မှာတော့ကျွန်တော်တို့ကြည့်ရမယ့် video လေးကနော်အောင်ပွဲတရင်လေးတွေနောက်မှာလဲဘောမတွေကနော်မင်းတို့အမေစုသားသမီးတွေကြောင့်အောင်လေးတွေကရာထူးတက်သွားပြီဆိုပြီးတော့ဘောမနှစ်ယောက်ကနော်ကြုံမျိုးမင်းနဲ့ဘောမနောက်တယောက်သူ့နာမည်တော့မသိဘူးเนาะသူတို့တွေကအာတိယောင်နေတဲ့ဟာကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်เนาะကဲ video file တွေကိုကျွန်တော်တို့မကြည့်ခင်လေးမှာနော်တရင်တပုတ်လေးဖတ်ပြမယ်เนาะ PDF မြည်ဤတဲ့ထူးစစ်ကိုမခံနိုင်မှုဖြစ်အလေပိုင်းစစ်တန်းတိုင်းမှုเนาะဘူချုပ်အောင်ခံဝင်းရာထူးမှဖြစ်ပေအေးယူခံပြီးတော့တိုင်မှုအသက်ဖြစ်တော့ဘူချုပ်ကျော်ကိုထိုက်ကိုအခန့်ထားတယ်ဆိုတဲ့တရင်လေးပဲဖြစ်ပါတယ်နော်ကဲကျွန်တော်တို့ PDF တွေကတို့ဘလောက်တောင်ကြောက်လန့်ပြီးတော့တော့မနိုင်ဘူးဆိုရင်လက်ကြည့်အောင်ဘူချုပ်တွေကိုတောင်ဖြုတ်နေပြီနော်အဲ့ဒီအကြောင်းလည်းကျွန်တော်အရင်ပြောချင်တော့ဒါပေမဲ့ဘောမတွေပြောတဲ့ဟာကိုပြောပြမှာပဲကျွန်တော်လည်းသူဆက်ပြောကြမယ်နော်ကဲဒါစက်တက်ပြီနော်အားရစအရင်ကောင်းတဲ့ဒီပဲရင်မြို့ကို sold out သွားပြီဆိုတဲ့အကြောင်းကိုတရင်ရေလေးကိုကျွန်တော်သူဆန်းနှောင်းလိုက်ကြရအောင်နော်စကိုင်းတိုင်းတပဲရင်မြို့ကိုဒီကနေ့ August 18ရက်မနေ့ပိုင်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ 96 Soldier PDF တပ်ဖွဲ့စီကသိရပါတယ်ဒီပဲရင်မြို့ဘက်ကစစ်ကောင်စီတပ်နဲ့ပြည်စော်တီအထိုင်ချတပ်စခန်းတွေကိုပြည်သူ့ကာကွယ်ပူးပေါင်းတပ်တွေက August 15ရက်နေ့ညပိုင်းမှာစတင်တိုက်ခိုက်ခဲ့တာဖြစ်ပြီး၄ရက်အကြာဒီကနေ့ August 18ရက်နေ့မှာသိမ်းပိုက်နိုင်ခဲ့တာလို့96 Soldier PDF တပ်ဖွဲ့တာဝန်ရှိသူတက်ကပြောပါရယ်။ Wow, မှန်တယ်နော်။ဒီကနေ့ August 16ရက်နေ့ကတပည့်ရင်းမျိုးပေါ်ရက်ကွက်3ခုကိုစစ်ကောင်စီက Jet Fighter နဲ့ဘုံ3လုံးချဲချခဲ့ပြီးမနေ့က August 18ရက်နေ့တနေ့လုံး Jet Fighter နဲ့ပေါင500ဘုံ3လုံး Y-12 ထောက်ပို့လေယာဉ်နဲ့လေကြောင်းကနေ17ချိန်တိုက်ခိုက်ခဲ့ပြီးဘုံသီး62လုံးချဲချခဲ့တဲ့ကြောင်းဒေသခံတွေစီကနေသိရပါရယ်။လက်နက်ချဖို့အရင်ညှိပြီးတချို့စစ်သားရဲနဲ့ပြူတချို့လက်နက်ချခဲ့ပေမဲ့လည်းမချသေးတဲ့သူတွေနဲ့တိုက်ပွဲတွေပြင်းထန်ခဲ့တယ်လို့မြေပြင်စစ်ကူမလာနိုင်အောင်လဲမြို့အဝင်လမ်းတွေကိုပိတ်ဆို့ထားခဲ့တယ်လို့ပြည်သူ့ကာကွယ်တပ်ဖွဲ့တစ်ခုရဲ့စစ်စင်တာဝန်ခံကပြောပါရယ်စစ်ကောင်စီကအော်ဂူလာ18ရက်တရက်ထက်မှာပဲသခိုင်းတိုင်းနဲ့မန္တလေးတိုင်းကတပဲရင်အင်းတော်တပိတ်ချင်းမစွန်စတဲ့မြို့နယ်တွေကိုလေကြောင်းတိုက်ခိုက်မှုဇက်တိုက်ပြုလုပ်ခဲ့တယ်လို့သိရပါရယ်ခင်ဗျာကဲလောကကိုအားရဖို့ကောင်းတော့စစ်ကောင်စီကတော့သူတို့မနိုင်တော့ဘူးဆိုရင်ပါတယ်လေလေကြောင်းနဲ့တိုက်ခိုက်တယ်နောက်ပြီးကြတော့ကျွန်တော်ဖက်မှာလည်းလေရင်ပစ်တဲ့တနက်တည်းလည်းကျွန်တော်တင်းစီရမိပြီနော်ခေါပရာကနော်ဘူတာဘိုးလေးဆိုရင်လည်းသူတို့ page တွေမှာလည်းတင်ထားရနော်မှာလေရင်ပြတ်တဲ့တနက်ကြီးနဲ့အဲ့ဒါလည်းကျွန်တော်နောက်ဗီဒီယိုကျမ်းစာဆက်တင်ပေးပါမယ်နော်အဲ့ဒီတဲ့င်းလေးကိုခစ်တက်မှာလည်းတင်ထားပါတယ်နော်ဒီပဲတဲ့မြုပ်နဲ့မြုပ်နဲ့တစ်ခုလုံးကိုတော်လှန်ရေးတပ်များကတိုက်ခိုက်သိမ်းပိုက်မှုတွင်စစ်ကောင်စီဘက်မှ123ဦးအလံဖြူထောင်လက်နက်ချစစ်တက်ကလေကြောင်းတိုက်ခိုက်မှုများလုပ်နေပြီးရဟရည်များဖြစ်သောစစ်ကူများချထားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်ကဲစစ်ကောင်စီကတော့ဒီပဲမျိုးကိုလက်လွတ်လိုက်ရပြီဆိုတာကတော့ကျွန်တော်တို့တေချာနေပါပြီနော်ကဲတစ်ဆက်တည်းပဲအောင်လေးတွေတို့ရာထူးတိုးလိုက်ပြီဆိုပြီးတော့နော်မင်းအောင်လိုင်းကိုအရင်ပထွေးတော်ချင်နေတဲ့ဘောမစီကဗီဒီယိုဖိုင်ကိုကျွန်တော်တို့ပထမဆုံးကြည့်ရှုလိုက်ကြရအောင်နော်ဒီပိတ်လေးတွေရဲ့ကျေးဇူးကြောင့်လောက်ပါဦးကျွန်တော်တို့ရဲ့ဗားတွေနော်ဗား၃ယောက်ရာထူးတိုးရတယ်နော်ရာထူးတိုးရပြီဟုတ်လားသူတို့ရဲ့မိသားစုဝင်တွေကလေဒီမီးပိတ်စုံလုံးကန်းလေးတွေကိုအရန်ကိုကျေးဇူးတင်နေကြတယ်သိလားကျွန်တော်တို့အဘ၃ယောက်ရာထူးတိုးသွားလို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကြီးတဲ့အတူရေးမှုဒုတိယဘိုလ်ချုပ်ကြီးအောင်နှင်းတွေပြပတ်အတူရေးမှုဒုတိယဘိုလ်ချုပ်ကြီးရဲဝင်းဦးနာဆကရုံဝင်းကြီးနဲ့နာဆကဥက္ကဋ္ဌတို့ဤအကြံပေးဒုတိယဘိုလ်ချုပ်ကြီးညိုစောတို့အားဘိုလ်ချုပ်ကြီးရာထူးများတို့တိုးမြင့်ပေးလိုက်ပါသည်တဲ့ဟုတ်လားကျွန်တော်တို့အဖေကိုပထွေးရန်တော်ချင်တာလေမမြောင်းလိုက်ကိုຢາຮູ້ຊະບີ້ຢາຮູ້ຊະບີ້ເນາະພັ້ນປີ້ເນາະອານາຕຶ້ງໄລ່ປາແດ່ສໍແດ່ອະຕວຍເຢມູດຸດຕິຍະໂບຈົງຈີ້ອ່ອງນင်းດ້ວຍໂອອະຄຸຈະມາລູຍະພະກິນທີ່ຢາໂບຈົງຈີ້ຢາຮູ້ໂຕມິນໄປໄລ່ປາແດ່ຊິນຫົາລະໂຕແມ່ອະປ້ອງປາດີໂຢາຮູ້ໂຕມິນໄປໄລ່ປາແດ່ແດ່ຫົາລະຈະມາຍະອະເພໂຢາຮູ້ຊະບີ້ເນາະອະເພແດ່ເລົ່າບໍ່ຈົງຈີ້ຢາຮູ້ຊະແມ່ໂລເລົ່າແດ່ດຸໂບຈົງຈີ້ໂອອະຄຸໂບຈົງຈີ້ຢາຮູ້ໂຕໄປໄລ່ດາအဲ့ဒါဘသူတွေရဲ့ကျေးဇူးကြောင့်လဲမင်းတို့ပတ်တကလေးတွေညီပိန်းလေးတွေရဲ့ကျေးဇူးကြောင့်မင်းတို့ဝိုင်းပြီးလော်လိုက်ကြတာကျွန်တော်တို့ဖခင်တို့အတွေ့အကြုံဒုတိယဘုချုပ်ကြီးရာထူးရှိရဲ့အောင်နှင်းတွေကဟုတ်လားဒုဘုချုပ်ကြီးရဲ့အောင်နှင်းတွေကနေပြီးတော့အာနာထိန်လိုက်ပါပြီဆိုရက်မင်းတို့ဝိုင်းလော်လိုက်တဲ့အကျိုးကျေးဇူးလေးတွေကြောင့်ယနေ့ကျွန်တော်တို့ဖခင်ရသူ့ဘောတစ္ဆာစောင့်တည်ရဲ့လုံကျိုးစအကောလုံးတက်ညီလက်ညီစုစည်းစည်းလုံးလုံးနဲ့လုံနေကြတဲ့သူ့ရဲ့တပည့်သားမျိုးတွေຢາຮູ້ໂຕໄປໄລ່ပါບີ້ຊິຢາຮູ້ອາທີ່ຍັງຊ່ອງລະເນາະດີສໍອີຢາຮູ້ໂຕໄປໄລ່ပါບີ້ອ້າຍເນາະມີຕາຊຸວິນໃນນະຕັດມໍເຈັດຕໍ່ຈິດຕູກະປາວໂນກະຊິນໂລກໍເຈຊູອ້າຍອີຕິນດີແຫຼະໂຕຍັງມີຕາຊຸວິນໃນຫາດີນີ້ໄປນີ້ດີກໍດີນີ້ໄປເດີ້ທໍາໃຫ້ຫນົງເດີ້ກໍອ້າຍອີເຈຊູຕິນດີແດ່ແມ່ນໂລດີຫຼໍຫຼໍຖັດຫຼໍ
sin machine, hola, ti dia machine, nala bay no me. You know, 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 โบจีเซียนอืมตุ๊ญ้าก็ซะโบจีเซียนอ่ะสู่แล้วอกางาแล้วฮล่ะตะแท้มาตู้เยแคมาแคมาโหจ้าลุกแค่ลุกเปิกแค่เนี่ยမျိုးเซียนสู่แล้วอกางาแล้วตุ๊ญ้าก็ตามมาไปเรียนหยอดจ้าสิบาเตี้ยเนี่ยกามาไปเรียนหยอดจ้าสิตอไม่ยาโหตุ๊ญ้าก็ซะมีไม่ยาโหจ้าลุกแค่ลุกนำแม่เป็ดดิเนี่ยตะแท้นี่ถั่วแค่ได้จ้ากูนี่မျိုးเซียนสู่แล้ว ตะไมน้องชื่อเนี่ยดูดิเนี่ยเปล่าสกาโหอ่ะวาละไม้นี่โหจงแค่นี้เนี่ยนาละไปลงสงงเลยอู้ชักกวยบีหมดล่ะอืมไม่ชักกวยล่ะมากวยบูงารุกตะกินเนี่ยมาอายุมาเลยเนาะดีโบมาเลยก็တော့เนาะอุ้งหนุ่มมาป่ามาอะยากูตีตาเลยเนาะโบจีนี่မျိုးสินเนี่ยอาจารย์ยิงกวนมาจิยูทูบมาตามซับไปแล้วแชร์ลงยาเลยเนาะตูรุโบมามีเดียเลยก็ตินเนี่ยหาไปตูรุก็จิตาสรแล้วเนาะโบจีนี่မျိုးสินกวนมาจากูลีเนี่ย ไม่อบะมากเนาะจากูลีตุ้มยาแม่ผอกท้าไปแล้วยาท้าได้หาจีเนาะนาวิจารณ์เราเปลี่ยวดีเนาะสิทธิ์แต่ก็ต้วยคุยลงไม่ยาတော့บูแต่เมนโหหาตุ้มมิโนก้วยเนี่ยเนาะจิมาเมอบะเสชงเราเมนโหบลาวตองปอกก้วยเนี่ยจะเลยสรอาลุงดีเลยเนาะเปลี่ยวเสียก็ไม่รู้ล่ะเมนโหมาจาคินดีแท้มากจะอชงยาเมเนาะเกดเสร็จเตเวบ่มาจ่มมิโนก็เบลุมิโนเสร็จเปลี่ยวท้ามาเบลุมิโนต้องตัดท้ามาเลยสรก็สนหน้าท่องจีไล่เมเนาะดีอาจารย์เนี่ยป
နောက်တော့စပြီးလောက်ကောင်းတော့ဖြစ်ရတယ်နော်မင်းတို့စင်တို့ဖွဲ့ရပါလားပြန်ကြတယ်ပြရဘူးသူကြီးအောင်လင်းတို့ပြရဘူးသူဆိုတော့ပြရဘူးကြီးအဲ့ဒါအိုင်းမြောက်ကိုအိုင်းမြောက်ကိုစောင့်ပြီးတော့အဲ့ဒါလေးမိုးအောင်ပေါက်ပြီးတော့ဆိုပြီးတော့ဘုံကြီးပြန်ပြီးတော့အာနာပြန်တိတ်နေတယ်ပြီးတော့ဝါရဖြန့်နေတယ်ဆိုတော့အိုက်ဖြန့်နေကြတဲ့ကိစ္စကတကယ်တော်တော်လေးထိရောက်ပါတယ်ပေါ်လို့ရတယ်လူတိုင်းကတော်တော်ပေါ်လို့ရတယ်တကယ်လို့အချို့ရချင်ရအချို့ရလည်းဟိုဘုံကတုံ့တွေ့ဟိုတရင်နဲ့စားတော့မှုမှာတော့အားကောင်းတယ်ခင်ဗျာဒါတော့တကယ်ရတယ်ဆိုတော့တကယ်ရဟိုအချို့ကြတော့လေရုံတို့လိုမျိုးတို့လိုထက်ဒီတရင်ကိုကွန်ဖာလုပ်ချင်ပြီးချင်ကြတယ်အဲဒါလို့ဖြစ်တယ်ကျွန်တော်ပြောပြပါဘောမလေးရတယ်တရုတ်ကဝန်ကြီးရတော့မလာပြီမလာခင်လေးမှာလေမတက်ခင်လေးအထိနောက်ဆုံးချိန်ထိသူမြန်မာပြည်မှာတကယ်အရာဖြစ်နေရတာမဟုတ်ဘူးလေကော်ဖန်လုပ်ပြီးသားဆိုပြီးဝန်ကြီးကတော့ပြောတယ်ဝန်ကြီးရဲ့ဒါမကီးဆောင်စီစဉ်ကြရတဲ့လူတွေကအတက်ပေါ့မေးရတာနောက်ဆုံး minute ဒီ last minute ဒီမေးကြရတယ်ဖြစ်သွားတယ်အဲ့ဒါလောက်ဒီတရုတ်နိုင်ငံတွေကတရုတ်နိုင်ငံရဲ့အသားရိုင်းတွေကပေါက်သွားတယ်ဒီတရင်တော်ဝါရဖြန်ဟာကောင်းနေတယ်ဆိုတော့နောက်တော့တို့တကယ်လာတဲ့ခါဘုံကြီးကောင်းမှုပြောရှင်ကြီးမော်တွေတွေ့ရတယ်ဒီဘက်ကလည်းကောင်းမှုတွေ့ရတော့တို့တွေ့တဲ့တရင်တို့ရှောက်ပြီးဖွာနေတယ်မဟုတ်ဘူးတို့သိသွားတယ်ပြန်ကြတာဒါဆိုရင်ဒီသတင်းဖွာကြီးရေချေနောက်ကွယ်ဆက်ကြောင်းလူတို့များသုံးသက်ကြတယ်ခမ်းမကြတယ်အခုတော့သူတို့သုံးသက်ထားတဲ့လူတွေကဘုရားဘုသူကြီးအောင်လင်းတို့ရဘုရားဘုသူကြီးဖြစ်သွားတယ်တခါဘုရားဘုသူညိုဆိုကဘုသူကြီးဖြစ်သွားတယ်ဒါပုံစံကတော့ဘုသူကြီးရဲ့အနိကလို့ခေါ်တယ်အများအားသူနောက်အများအားတူနေရတဲ့ဒီဘုရားဘုသူရဲ့ဝင်ပေါ့နော်သူကလည်းဘုသူကြီးဖြစ်သွားတယ်ဆိုထူးခြားတာပေါ့နော်အဲဒီတော့ကဘုသူကြီးဖြစ်သွားတယ်ထူးခြားပါဆိုကျွန်တော်ကတော့အဲ့ဖြစ်သွားတဲ့ဖြစ်စဉ်ကိုကြည့်ပြီးတော့တွေးရရှိတယ်ဘုရားသူဘာလို့ရွေးလာလဲပေါ့ဆိုတော့ကျွန်တော်တက်မတော်မှာကျွန်တော်တို့တက်မတော်မှာဒီတက်မတော်မှာရာလို့အင်အားစင်းနေဆင်ရတဲ့ခါဘုဂျုံမူကြီးဒုရဘုဂျုံမူကြီးပြီးလို့ရှိရင်ညစ်ကုတ်တောင်းရင်နံပါတ်3ကောင်းတော့ပြောရပါဘုဂျုံကြီးရေးရတဲ့ဘုဂျုံကြီးလေးရတဲ့ဘုဂျုံကြီးရှင်းပြရတာဘုဂျုံကြီးအဆင့်အား3ယောက်ပဲရှိရဘုဂျုံကြီးအဆင့်3ယောက်ဆိုတော့ညစ်ကုတ်ကာဝဇီယုံကြီးရဲ့ကာဝဇီလေးအဲ့ဒါရဲ့ဘုဂျုံကြီးအဆင့်ကျွန်တော်တက်မတော်မှာပြည်လာတော့ဟိုနှစ်ယောက်ကိုလည်းဘုဂျုံကြီးလို့ဘုတော်ကဘုဂျုံကြီးလို့ပြောရတော့ဘုတော်ကတော့ညစ်ကုတ်တည်းလည်းမဟုတ်ဘူးကဝေးရလေရေမဟုတ်ဘူးဘုံကြီးဖြစ်သွားတယ်ဆိုတော့ဒါနဲ့တော့ကျွန်တော်ကလည်းစဉ်းစားပြဖြစ်တာပါလဲပေါ့အဲ့တော့ဒါဒီလိုပြောကြရင်ဆိုတော့ကျွန်တော်ပြောမယ်ဘုံကြီးများတော့ဟောတော့ကဘုံကြီးဘိုးအောင်ကသူတို့ကအရန်ရရတဲ့ပုံတယ်အရန်ရရတဲ့ပုံတယ်တပ်ပေါ်မှာလိုအပ်ရင်ချက်ချင်းပြန်ထားအောင်တို့တော့အရန်ရရတယ်သူတို့မှလက်ကင်တက်နေမှရှိတော့ဆိုတော့ရန်လို့ရကြောင်းဒုတိယဘုံကြီးဘုံကြီးဖြစ်သွားတာလည်းရှိပြီသူ့မှာလက်ကင်ပေးအောင်ထားမှလည်းဆိုမျိုးကျွန်တော်ရှိတာဒါသူတို့တက်ကိုကင်ထိုင်းမှာကြည့်တော့ခိုင်းရမှာကြည့်တော့ခိုင်းရမှာတော့ညစ်ကုန်နေအောင်ခိုင်းရမှာဆိုပြီးမှအဲ့ဒါကြတော့စစချင်းဖြစ်လာတယ်အဲ့တော့ဒီဘုဒ္ဓတော်ကိုဘုဒ္ဓကြီးပေးလိုက်တာကဘာလို့ကြီးရတယ်လဲပေါ့နော်နောက်တစ်ချိန်မှဖြစ်လာမယ့်နိုင်ငံရေးအပြောင်းလဲနဲ့အတူဒီတော့လို့ကသူနဲ့ဒီဘာလဲပေါ်တော့ဘူးလားဘာမဟုတ်ဒီတော့ကိုတက်မလို့မှာထားခဲ့ချင်တာအဲ့ဒါမျိုးတွေ့ရရှိဆိုတော့ဗျာအဲ့တော့ကဝိုင်းတော်တွေကတယောက်ကတချို့တယောက်ကတချို့တော့မလုပ်ချုံနောက်တစ်ယောက်ကညစ်ကုန်အဲ့ဒါမျိုးစတင်ထားခဲ့ချင်တာလားဒီလိုထားခဲ့ဒီလိုတမင်ဒီတော့ဘူးလေကဘုသူကြီးရာလူတင်ပေးလိုက်တာလားစသဖြင့်မေးပုံပေါင်းများတော့ရှိတယ်။ကဲမြေတော်ရင်ဖြစ်စီကဘူးသူတို့ရာလူကိစ္စ
သူတို့တွေတော့ကောင်းသွားတယ်ဗျာရာဇဝတ်စင်းမြင်သွားတယ်ပြည်သူတော့ထူးကြပြည်သူတော့ဘာမှမထူးချဘူးနော်ဟိုသူတို့ရာဇဝတ်ဘူးကြီးရာဇဝတ်တိုးသွားတော့အဲ့တော့ဘောဝန်သားရတဲ့ဒိုင်းကြီးတို့ရွှေတခါတော့ဘာလဲရွှေငွေတွေတို့မျိုးဟိုကောင်းနေတယ်ပြောချေချာတယ်ဟုတ်ပြီမဖြစ်ဘူးအဲ့တော့ပြေးကြတာတော့သူတို့ရာဇဝတ်တာထူးတာပဲဆိုတော့ပြည်သူတွေဘာမှထူးကြကျွန်တော်လည်းပေါ့လည်းအဲ့တော့မထူးကြတော့သူကျွန်တော်ကြသတင်းသားပြီးတော့တွေးရသူဘာလို့ရှင်လဲဒီတော့ဘူးကြီးရာဇဝတ်ကဘာလို့ရှင်လဲအဲ့လိုဖြစ်လာတယ်အဲ့တော့တို့ကဆန့်ကျင်ဘက်ပြန်ပြီးဆက်ကြည့်ပြန်ဝါရဖြစ်နေပါလေရှိသေးတယ်ဒီတော့ဘုရားဘုရားမင်းမောင်လည်းကတော့ဖြစ်မနေဘူးသူကြီးຢາກတွေ့ပြန်တယ်ပြောတယ်ဝိုင်းနေတွေ့ရတယ်ရုပ်ပြဘူးကျွန်တော်လည်းဘာပြောမှမသိဘူးကြာဟိုတေယုတ်ကအဲ့လိုဒီအဲ့လိုဒီတေယုတ်ကလူကြီးညံ့ပါလေတေယုတ်ဆိုတဲ့မျိုးကလည်းကျွန်တော်ဒီလောက်ညံ့ပါဥပမာအမေရိကန်နဲ့တော့ရှင်ရဲ့ဖွဲ့စည်းတယ်ဒီလိုဖွဲ့စည်းကညံ့ပါတော့ညံ့ပါမဖြစ်နိုင်ဘူးချက်ပြီးတော့ပြောကြတယ်ဒါတော့ဆိုတော့ထောက်တော့ဆိုတော့ဒီဘုရားကြီးတော့ຢາກတွေ့ပါတယ်ပေါ့အဲ့တော့သူ့အောက်မှာနေရာ space ကြီးလွတ်မလာဘူးနောက်တစ်ခုအဲ့လိုတွေ့ရင် space လွတ်မလာဘူးဆိုတော့လက်ကင်ရှိတာဆိုလို့ဒီကဘယ်ရေဘောလက်ကင်ရှိသူအစားမချုံစားပါချုံဆိုတော့ဘယ်လိုကြီးတော့သူအောက်ကစားပါဒူးချုံနေရပါဘူးချုံဆင်းအဲ့ဒီကဒုတိယဘုရားကြီးရတယ်နေလို့လားဆိုမိကောင်းလည်းရှိတယ်နောက်တစ်ခုကဟိုဒုတိယဘုရားကြီးအောင်လင်းတူဆိုသူကတက်မရှိဘူးလက်ကင်တက်မရှိသူကတော့နိုင်ငံစံအောင်အဖွဲ့ကောင်စီရအတွင်းမှုရှင်နဲ့စာရထုတ်ပြန်သူကသူ့လက်ကင်ပုံအောင်လင်းတူကိုထုတ်ပြန်တယ်မရှိဒါကဒုတိယဘုရားကြီးညိုစောကြတော့ဘုရားကြီးရဲ့ကြံပေးဖို့ကြံပေးဖို့ဆိုတော့ဟိုနည်းနည်းတော့စဉ်းစားစရာတွေဖြစ်တာစဉ်းစားတယ်ဘယ်မှာဒီလိုလဲနေ့စဉ်ဘောစာရေးတောင်းရေးစာရေးတောင်းရေးစင်ပြူနဲ့တိုက်ရိုက်ဆိုင်မှာလာပြီမှာဆိုင်ပါရ။အဲ့တော့ဟိုချာဒီလိုလဲတော့မဆိုင်ဘူး။ကျွန်တော်တို့နိုင်ငံဒီနိုင်ငံရေးသုံးသပ်ကြတဲ့သူတွေလေ့လာကြတဲ့သူတွေချီးပြီးပြောင်းလို့လေ့လာတဲ့သူတွေတွေ့တာစဉ်းစားနေဖြစ်ပြီးပြည်သူတွေနေ့စဉ်စာရေးနေရဘာမှမဆိုင်ပါဘူး။အဲ့တော့ဘုရားမကြီးကြီးနေနေကတော့သူရဲ့စိတ်ချတဲ့တပည့်300ကျော်ရာလူတွေ့ဘုရားမကြီးရာလူတွေတင်ပေးလိုက်တယ်ဆိုတော့အဲ့တော့အောက်မှာလည်းကျွန်တော်ထင်တယ်။သိပ်မချတော့ခင်ကာလာအတွင်းမှာပဲတချို့သောဘုရားတွေကအပြည့်ဘုရားကြီးတွေဖြစ်ကောင်းဖြစ်လာနိုင်တယ်ကျွန်တော်တွေးကြည့်ရပါတော့။တချို့သောဘုရားတွေအပြည့်ဘုရားကြီးဖြစ်လာနိုင်တယ်တချို့တော့ဒီဟိုတိုင်းမှုတွေလည်းကဆန္နာမှုတွေဖြစ်လာနိုင်တယ်အဲ့တော့တချို့တော့လူငယ်တွေဘုံဘုံတွေကဘုံဘုံတွေဖြစ်လာနိုင်တယ်နောက်တစ်ခါတချို့တော့အခုဆိုရင်အသက်ကြီးအားဖြင့်ကျွန်တော်တို့ခမ်းမ်းကြည့်အောင်တက်မလို့ဘုံဘူးကြီးလည်းရှိနေပုံပုံလေးပေါ့ကွာတိတ်မိတာကဘုံဘုံတွေဖြစ်ကြတယ်မင်းတို့ပုံပုံပါလေးဘာလို့လဲဆိုတော့တက်ရဲ့နောက်ပြန်လာမယ့်တံပြန်ထိုးစစ်ဆင်တဲ့ကိစ္စတွေတောင်းခိုင်းတဲ့ကိစ္စတွေရရုပ်တောင်ပြီးလို့လုပ်မရဘူးဒီချိန်လာရုပ်တောင်ထုတ်ပိုင်မှုပြီးလို့လုပ်ရအောင်ဟိုမှာထားကြလို့ဗျကျွန်တော်တို့ရှေ့ခေတ်တွေတုန်းကပရင်းနေခေတ်စစ်တီစစ်ထိုးရစစ်စီးရုံးတော့ဆိုရင်ကျွန်တော်ပြောတာကကျွန်တော်တို့ကျွန်တော်မြန်မာခဏပြန်3 kg တန်းပါပဲပြောကြည့်ပါကျွန်တော်ပြန်ပြောရဲဘူးဟုတ်ကဲ့လူဘူးကလာပြီးတော့လူဘူးရဲ့လူဘူးရဲ့ဒီစစ်တပ်ကြီးကလာပြီးစိတ်ကိုလူဘူးရဲ့အောက်ကဆန်လေးရှင်စုကြီးကလာစိတ်ကိုရချင်ပါဒီဘက်ကဟိုပုံကန်ရေးဖွဲ့18ဖွဲ့ဖွဲ့တွေကတရားပုံကအဲဒီစစ်သူကြီးကိုနိုင်အောင်နိုင်အောင်ချလို့ရှင်ပြေမှာပါပေးမယ်ညာပေးမယ်အဲ့လိုပြောဝင်အားကျွန်တော်တို့ဗန်းချိခိုင်းအောင်ချထွက်သွားတယ်ဒီကထွက်သွားတယ်ဒီကစသဖြင့်ပေါ့ဒါပေမဲ့ပြောချင်တာအဲ့ပါအပေးနေတဲ့စိတ်ကောင်းကိုလုပ်ကြတယ်လုပ်ကြတယ်အဲ့တော့ပြောချင်တာဒီတက်မတော်ကလာရှိုးကိုပြန်ယူခြင်းလေဆိုတဲ့ကိစ္စမျိုးဆိုရင်လာရှိုးမဟုတ်ကြောင်းပဲဆက်ပြီးအဲ့ဒီကြောင့်သူပြန်ယူနေလို့ဆိုရင်တက်မတော်ရှိတဲ့ဘုသူတွေဘုမှုချုပ်တွေလည်းသူရှင်းရှင်းလေးပဲသူစိတ်ကြိုက်ရှိတယ်ခေါ်တွေ့ပြီးတော့လာဦးခဏပြန်ခေါ်တော်တော်ချင်းပြန်ယူခြင်းစကားပြောမှာအများကြီးပဲတော်ချင်းလာရှိုးမင်းကိုအချိန်တလာပေးမယ်လုံလောက်တဲ့ငွေကြီးလည်းနဲ့လူတို့များကိုပေးမယ်မင်းတလာပြီးပြန်သိမ့်နေမှာသိမ့်နိုင်ရင်မင်းကိုမင်းဘုမှုချုပ်သူဘုချုပ်ရလို့ပေးမယ်ဘုချုပ်ဆိုရင်ဒီလိုဘုချုပ်ရလို့ပေးမယ်ပြီးမင်းကိုတချိန်မှာတက်မတော်ရဲ့ take by 1 2 3ဒီမှာပါပါငါလို့အားမခံမင်းလုံးပါဘယ်လိုမျိုးခရီးကိုလည်းလုခိုင်းချင်ကျွန်တော်တိုင်းမှုတွေရောတက်မမှုတွေထွက်လာတယ်ကျွန်တော်ချနေပြီဘာလို့ဒီခုနပြောတဲ့ခုနဟိုကိမန်တိတ်ပေါ့ဘေးလူနဲ့တော့အရင်ဘာမှမဆိုဘူးညာဖြစ်တယ်အဲ့တော့အဲ့ကြိုင်အဲ့လူတွေညံကုန်ထုတ်ဘာလို့သူ့ဘဝနဲ့ရှင်လာတယ်အဲ့သူကလည်းသူ့အမှုပြန်ဆင်းတော့မဟုတ်ပါဘုံမှုကြီးဘုံမှုတွေဒုမှုမှုကြီးတွေဟိုဆက်နေအဲ့လူတို့မင်းဒီဘဝမင်းစိတ်ရှိတဲ့ဥစ္စာမင်းနိုင်ရင်မင်းပါပြီးမင်းဘာဘာဆက်နေလို့ပြီးရခုနပြစ်ပေးလိုက်ရှင်ဟုတ်ကဲ့ကနထွက်လာပြီစသားတွေတိုက်နေခိုင်းနေဆိုတော့ရှင်းရထွက်နေဆိုတော့ပုံတွေပေါ်လာပြီနောက်ဆုံးစစ်တပ်တွေစစ်တပ်ရဲ့စစ်တီးရားတိတိကျကျောင်းကြီးကြီးဖြစ်လာပြီတပတ်တမုံဆိုတာကများလေဘယောစီကြီးဖြစ်ပါ့မလဲဒါကြောင့်ခုနလုံးလို့ရပါတယ်တက်ကလုံးလို့ရတယ်ဒါပေမဲ့လုံးရှင်းမလို့ရှင်းကျွန်တော်မဆန်းဒါကျွန်တော်နည်းနည်းချင်းချင်းနဲ့ပြောတာကကျွန်တော်တို့တွေးရတွက်ဆောင်ရတယ်အများကြီးရှင်းဒါပေမဲ့ကျွန်တော်ဒီလောက်ယူနေရတာဒါကပြောကောင်းတယ်ဘာဖြစ်နေလဲအဲ့တော့ယာရုတာဝန်ကြီးယာရုတွေတာဝန်ကြီးယာရုတွေပေးတယ်တာဝန်ကြီးပေးတယ်အဲ့တော့လုံးပိုင်ခွင့်ကြီးပေးတယ်ဆိုတာယာရုမေးုံနဲ့မယာရုတာဝန်ကြီးလုံးပိုင်ခွင့်ကြီးရှိတယ်အဲ့တော့ယာရုရဲ့တာဝန်လုံးပိုင်ခွင့်ပေးရင်အဲ့ဒီလုံးကလူအဲ့ဒီလူတွေတာဝန်ခံရတယ်ဖတ်ရှာအဲ့တော့ဒုတိယဘုရားကြီးကနေဘုရားကြီးတိုးထွားတယ်ဆိုရင်သူတို့နေရာမှာလက်လက်တော့တဲ့နေရာမှာဒုတိယဘုရားကြီးအစားထုတ်ဖြစ်နေရတယ်နားလည်ရတယ်ပြည်နိုင်ငံဆိုအဲ့ဒီကောင်းစီတဲမှာတည်တော့အောင်ပါလာတာဖြစ်တဲ့အတွက်အဲဘောရံပါဘူးညောင်ပါလာတာဖြစ်တဲ့အတွက်သူဘုရားကြီးရဲ့နောက်လာမယ်ရုပ်ောက်ပေါ်နေနောက်အီလွန်သူတခုမျောမှန်းနေလားလို့မတွေးစရာဖြစ်တာနော်အဲ့ဒါတော့တော့ကျွန်တော်ဆက်ပြီးကြည့်ကြတာပေါ့နော်နာခရဘက်ကတော့ဒါကိုတီးပြီးထုတ်နေတယ်မရှိသေးဘူးမရှိသေးမဲ့ဟုတ်တယ်ဆိုတော့တည်ကြပါတယ်အဲ့တော့ငါပြောလို့ဆိုဟုတ်ကဲ့ဥစုကဝါရံပြန်ထည့်လိုက်တာအပြန်ကောင်းလာမကောင်းလာဘုံကြီးဖြစ်ဖို့ရာလာပြောထားအောင်ပေါ့နော်ကဲပေါ်ပါလေ
နင်တို့ဝမ်းတာလဲခဏတာလဲဖြစ်ချင်းဖြစ်သွားမှာနော်ဘာလို့လဲဆိုတော့မင်းတို့ကဘာကလေးနော်အမျိုးဘုံဘုံကြီးတွေကိုရာထူးတိုးပေးလိုက်နောက်ပြီးကျတော့တခုခုကကြောင်းပြပြီးတော့နော်ဖန်စီပြီးအမှထောင်ချသွားလိုက်အဲ့လိုမျိုးတွေနော်အဓိကကထိုးကြွေးတာလားဘာလားတခုခုတော့တခုခုပဲနော်မင်းတို့ဘုံမာတယ်အရင်ဝမ်းတာမနေကြနဲ့နော်ကျွန်တော်အမြင်ကတော့နော်ထိုးကြွေးတာပဲဖြစ်နိုင်ချေမရတယ်နော်ကဲအားလုံးပဲအားရချက်မလို့ထင်ပါတယ်ဒီနေ့ဗီဒီယိုလေးတွေကိုအဆုံးထိလိုက်ပါကြည့်ရှုပေးကြလို့လဲကျေးဇူးများကြီးတင်ပါတယ်နော်နောက်ထပ်ဗီဒီယိုကောင်းလေးတွေနဲ့ပြန်ဆောင်ကြမယ်နော်